Okay, chapter အသစ်ကနေကြိုဆိုပါရစေ။ကျွန်တော်တို့ဒီခန်းလေးမှာ animation ပေါ့နော် animation လုပ်တော့မယ်ပေါ့စတင်ပြီးတော့ကျွန်တော်တို့လုပ်ခဲ့တဲ့ character တွေကိုလည်း animation လုပ်မယ်ပေါ့အခုလက်ရှိ animation အခြေခံလေးပြမယ်ပေါ့နော်ဒီဟိုမှာ Blender မှာ animation ကအရန်ကိုလွယ်ကူကူလုပ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ animation လုပ်မယ်ဆိုတာနဲ့ကျွန်တော်တို့ကကင်မရာအရေးကြီးဆုံးပဲပထမဦးဆုံးကိုကင်မရာဘယ်နားမှာရှိလဲဆိုတော့0လေးတောက်ကြည့်လိုက်ကင်မရာလေးရောက်လိုက်ပေါ့နော်ဒီကျူလေးကိုဒီနေရာမှာမြင်နေရတယ်ပေါ့နော်စကေးလေးနဲ့သေးလိုက်မယ်သေးပြီးတော့ကျွန်တော်တို့ဒီအောက်က animation ဆိုတဲ့အတိုင်းအောက်ကကျွန်တော်တို့ဒီကောင်လေးကိုစတင်ပြီးတော့အသုံးပြုရတော့မယ်ပေါ့နော်ခုချိန်မှာပလေးကြီးဘာမှမပလေးဘူးကျွန်တော်တို့ဒီကောင်လေးကိုစတင်ပြီးတော့ animation ပေးမယ်ပေါ့နော်စတင်ပြီးတော့0မှာထား0မှာထားဆိုတော့0ဆိုတော့ကင်မရာ view လေးကိုပြောတာပေါ့နော်ကင်မရာ view လေးမှာထားပြီးတော့ကျွန်တော်တို့ဒီကျူလေးကိုဒီတောင်းကနေဒီတောင်းထိဝင်ကျင်တယ်ဆိုလို့ရှိရင်ဒီနားလေးမှာတော့ keyboard shortcut လေးက I လေးပဲ animation ဆိုတာ ਨੇ I တစ်ချက်နှိပ်လိုက် location ပေါ့နော်ပြီးရင်ကျွန်တော်တို့ဒီ50 frame လောက်မှာဒီကောင်လေးနဲ့ဒီတောင်စွန်းကိုဆွဲလာခဲ့မယ်ပေါ့နော် I location ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ animation ဒီတစ်ခုကသွားတယ်ပေါ့နော်အောက်ထိသွားတယ်ပေါ့ပြီးရင်နောက်100 frame လောက်မှာကျွန်တော်တို့G လေးနဲ့အလဲပြန်ရွှေ့လာခဲ့မယ်ပေါ့နော် I ဆိုရင် location ဒါဆိုရင်ကျွန်တော်တို့ဒီစောနန်တော့သွားတဲ့အတိုင်းဒီအောင်လေးဟိုးအောက်ထိသွားတယ်ပြီးရင်အလဲပြန်လာတယ်ပြီးလို့ရှိရင်150 frame လောက်မှာကျွန်တော်တို့ G နဲ့ဒီဘက်ကိုရွှေ့လိုက်မယ်ပြီးရင် I ဆိုပြီးတော့ location အပြင်ပြန်ထွက်သွားလိုက်မယ်ပေါ့နော်200လောက်မှာတောင်စွန်းပြန်ဖြတ်မယ်ပေါ့နော် G နဲ့ကျွန်တော်တို့တောင်စွန်းလေးကိုသွားမယ် I ဆိုပြီးတော့ location ထားလိုက်မယ်ဒါဆိုရင်ကျွန်တော်တို့လုပ်ခဲ့တဲ့အတိုင်းနေဖြစ်နေဖို့လိုအပ်တယ်ပေါ့နော်ရောင်းတောင်ဝါဒတာဖြစ်နေလို့မရဘူး animation မှာကကိုဘာလုပ်လိုက်ရင်အဲ့လိုလုပ်လိုက်တဲ့ဟာလေးဖြစ်နေရမယ်ပေါ့နော်ကြော်သွားတာတို့လွန်သွားတာတို့ဆိုရင်ဒါမကျွမ်းသေးလို့ပဲဖြစ်မှာပေါ့နော်အဲ့လိုမဖြစ်ရဘူး250မှာကျွန်တော်တို့ G နဲ့အလဲမှာပြန်လာခဲ့လိုက်မယ်ပေါ့နော်ပြီးရင် I location ဒါဆိုရင်ကျွန်တော်တို့ဒီမှာ frame လေးတွေအားလုံးအလုပ်လုပ်နေပြီပေါ့နော်ကိုလုပ်ချင်တဲ့အတိုင်းအလုပ်တွေလုပ်နေပြီလုပ်နေတဲ့အချိန်မှာကျွန်တော်တို့ဒီပထမဦးဆုံးအနေနဲ့ကျွန်တော်တို့ဒီ key လေးတွေကိုအကျုံးချက်လုပ်လို့ရတယ်ပေါ့နော်အကျုံးချက်လုပ်တဲ့နေရာမှာကျွန်တော်တို့ A အားလုံး select ပြီး S ဆိုရင်ဒီမှာသူ့အတူသေးသွားတာပေါ့နော်သေးသွားတယ်ပြီးရင်ဒီနားလေးကိုရွှေ့လိုက်မယ်ကျွန်တော်ကြည့်မယ်ပလေးကြည့်မယ်အမြန်နေသွားပြီပေါ့နော် S နဲ့ကျွန်တော်တို့ပြန်ကြည့်လိုက်မယ်ဒီကောင်လေးကိုအခြေမှာထား timeline လေးကိုအခြေမှာထား S နဲ့ကြည့်မယ်ဆိုရင်250ထိပြန်ရောက်သွားပြီပေါ့နော်ဒီကောင်လေးကိုအလယ်မှာထားဒီ timeline ရှိတဲ့နေရာကိုသူကစင်တာထားပြီးအလုံးလုံးမှာပေါ့နော်အားလေးမှတ်ထားလိုက်ပြီးရင် key frame တစ်ခုနဲ့တစ်ခုအရွှေ့ပြောင်းမှာဒီမှာအမြန်ညင်နေဆိုရင်ရှေ့နေနည်းနည်းတိုးပေးလိုက်ဟိုမှာ150 frame တော့ဒီဘက်မှာပေါ့နော်ပြီးရင်ပလေးကျအမြန်သွားပြီပေါ့နော်ပြီးမှဖြည်းဖြည်းချင်းလေးပြန်လာတာဟိုကောင်နှေးသွားတဲ့အတွက်ပေါ့နော်ဒါမျိုးလေးတွေလည်းနားလည်ထားရမယ်200မှာပြန်ထားမယ်ပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာကြည့်မယ်ပေါ့နော်ဒီမှာကျွန်တော်တို့အစိမ်းရောင်လေးဆိုတာက animation play နေတယ်လို့ပြောတာပေါ့နော် play ဖြစ်နေတယ် key frame တွေရှိရောက်တဲ့နေရာမှာဝါသွားတယ်ပေါ့နော် key frame တွေရောက်တဲ့နေရာမှာဝါသွားတယ်အဲ့တော့ကျွန်တော်တို့နောက်ထပ် key frame ပေါ့ဥပမာဒီကြားထဲမှာဒီကောင်ကဒီမှာသွားတယ်ပြီးရင်ဒီဘက်ကိုသွားတယ်ပေါ့စိမ့်နေတဲ့နေရာလေးမှာဒီဘက်ကိုမသွားချင်ဘူးကျွန်တော်ဒီဘက်ကိုရွှေ့လိုက်တယ်ပေါ့ရွှေ့တော့ရွှေ့ပြီးသွားပြီကျွန်တော်တို့ဒီမှာအဝါရောင်လေးဖြစ်နေတယ်ဆိုတော့အဲ့ key frame အစင်သင်းမဖြစ်ဘူးလို့ပြောတာပေါ့နော်အဲ့ဒီသူကသူ့ဘာသူပဲပြန်သွားမှာကိုယ့်ကိုဘလောက်ရွှေ့ဒီလိမ်မော်ရောင်လေးဖြစ်နေတယ်ဆိုရင်ကျွန်တော်တို့ key frame အလုံးမလုပ်ဘူးပေါ့နော်ရွှေ့လိုက်လို့အလုံးလုပ်ချင်တယ်ဆိုရင်ကျွန်တော်တို့ဒီ key frame လေးမှာကျွန်တော်တို့အားလုံး select ပေးkey frame ပေါ်ကိုတောက်ပေါ့နော်ဒီနားလေးကိုတောက်ပြီးရင် G နဲ့ရွှေ့လိုက်မယ်ရွှေ့ပြီးရင်ကျွန်တော်တို့ I ဆိုပြီးတော့ location မှတ်လိုက်မှာကျွန်တော်တို့အဝါပေါ့ key frame ရှိရဲဆိုပြီးတော့သူအတီးပြုလိုက်တာပေါ့နော်ဒါဆိုရင်ဒီဟိုဘက်မှာကျွန်တော်တို့ဒီဘက်တာသွားနေတာကင်မရာ view နဲ့ဝေးနေတဲ့အတွက်အလုံးမဖြစ်ဘူးပြန်ဖြတ်လိုက်မယ်ပေါ့နော်ဒီ key frame တွေကိုကင်မရာ view ထဲမှာမဟုတ်ဘဲနဲ့အလုံးလုံးနေမှာတော့ကျွန်တော်တို့ဘာလုံးမှာတော့ဟုတ်တယ်မို့လားကျွန်တော်တို့က animation ခုတ်တယ်ဆိုကြတဲ့အလုံးလုံးတဲ့ကောင်တွေပဲ
ကျွန်တော်တို့ key frame နဲ့မှာထားမယ်ပေါ့နော်ဖြတ်မှာဘယ်ကောင်းကိုဖြတ်မှာဒီ key frame ကို delete နဲ့ဖြတ်ရမှာပေါ့နော်ဖြတ်လိုက်တယ်ဒါဆိုရင်ကျွန်တော်တို့ပုံမှန်အတိုင်းရတယ်ပေါ့နော်နောက်ထပ်ကျွန်တော်တို့ဒီ shift A နဲ့ကျွန်တော်တို့ match ထဲက sphere လေးတစ်ခုလောက်ထည့်လိုက်အောင်ပေါ့နော်နည်းနည်းလေးသေးလိုက်မယ်အဲ့မှာကျွန်တော်တို့ဒီ sphere လေးကိုကြတော့ကျွန်တော်တို့ဒီ1မှာပေါ့နော်ဟို1မှာမဟုတ်ဘူးကျွန်တော်တို့ဒီကောင်လေးဒီနားရောက်တဲ့အချိန်မှာဒီကောင်နဲ့ထိလိုက်တဲ့အချိန်မှာဒီအလုံးလေးကဒီဘက်ကိုထွက်သွားမယ်ပေါ့နော်ဒီဘက်ကိုထွက်သွားမယ်ဆိုရင် I location ကျွန်တော်တို့ဒီ rotation နဲ့ scale ကလည်းအတူတူပဲပေါ့နော်ဒါက video edit အခြေခံရှိတဲ့သူဆိုရင်တအားနဲ့ရှင်းပြစရာမလိုပေါ့နော် video edit အခြေခံမရှိတဲ့သူဆိုရင်တော့ဒီ key frame လေးတွေကိုတော်တော်ကြိုးစားလိုက်ယူပြီးနားလည်လိမ့်မယ်ပေါ့နော် I location ဒီဘက်ကိုထိလိုက်တာနဲ့ဒီကောင်က G နဲ့ဒီဘက်ကိုထွက်သွားမယ်ပေါ့နော်ပြီးရင် I location ဒါဆိုရင်ကြည့်ကြည့်မယ်ပလေးကြည့်မယ်ဒါ crossing ဖြတ်သွားတယ်ပေါ့နော် crossing ဖြတ်မသွားခြင်းဘူးဆိုရင်ဒီ key frame လေးကိုဒီရှေ့ကိုတိုးလိုက်ရှေ့တိုးလိုက်ရင်သူမရောက်ခင်မှာသူကသူသွားနေတယ်ပေါ့အဲ့လိုသွားတယ်ပြီးရင်ဒီကောင်အလဲပြန်ရောက်တဲ့အချိန်မှာဒီကောင်ဒီတောင်နားမှာပေါ့နော်ဒီတောင်နားမှာသွားပြီးတော့ I location ပြီးရင် GZ GZ တွေပါလေသုံးနေတော့ဒီနားလေးမှာထားမယ် I location ပတ်လဲပေါ့နော်4000ကိုဝိုင်းနေလိုက်မယ်ပေါ့ G I location G I location G I location ဒါဆိုရင်ဒီကောင်က y နေမှာပေါ့နော်ဟိုဘက်ဒီဘက် y နေမှာပလေးကြည့်အောင်โอเคနောက်ထပ်တစ်ခုကျွန်တော်ကနားလဲအောင်ရှင်းပြရမယ်ဆိုလို့ရှိရင်ဥပမာဒီကောင်ကဒီအဝိုင်းလေးကဒီဘက်ကိုသွားတယ်ဒီနားလေးမှာကျွန်တော်တို့ရက်နေခြင်းသေးတယ်ပေါ့နော်ရက်နေခြင်းသေးတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လေးကို shift D လေးနဲ့ copy ကူးလိုက်ဒါဆိုရက်နေပြီနော်ဒီနားလေးမှာခဏရက်နေဒီအဝါရောင်လေးပြတယ်ဆိုတာကခဏလေးရက်နေသေးတယ်လို့ပြောတာ key frame တော့ရှိတယ်ရက်နေသေးတယ်ဒီကောင်ကိုလည်းအဲ့တိုင်းပဲဒီတောင်နားလေးရောက်တဲ့နေရာမှာခဏလေးရက်နေလိုက်မယ်ရက်တယ်နော်ပြီးရင်ဒီတောင်နားလေးရောက်နေတဲ့အခါမှာ shift D လေးနဲ့ copy ကူးလိုက်ရက်နေမယ်ပေါ့နော်ဒီတောင်နားလေးတောင်းနေက shift D လေးနဲ့ copy ကူးလိုက်ခဏရက်နေမယ်ပေါ့ပြီးမှဟိုဘက်ကိုသွားမယ်ဟုတ်မဟုတ်ကြည့်ကြည့်အောင်ပလေးမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒါအလုံး key frame ဒီ250အတွင်းမှာအလုံးလုံးနေရတာပေါ့ဘောင်ချင်းတယ်လို့ထင်ရင်ကျွန်တော်တို့ကဒီမှာကိုကြိုက်တဲ့လောက်ပေါ့နော်400ဆိုရင်400ချဲလိုက်နောက်မှာကျွန်တော်တို့ animation တွေဆက်လုပ်လို့ရတယ်ပေါ့နော်ဒီမှာ400သူ့ရဲ့ default က250ပဲဖြစ်တယ်ပေါ့နော်250ပဲသုံးမယ်ပေါ့ကိုစိတ်ကြိုက်ဒီမှာ key frame လိုရင်လိုချင်တယ်လို့ဟွာဖြစ်လို့ရတယ်ပေါ့နော်ဒီတော့ကျွန်တော်တို့ဒါ key frame လေးတွေစတင်ပြီးအသုံးပြုတတ်ပြီဆိုတော့ကျွန်တော်တို့ကဒီ animation အတွက်ကျွန်တော်တို့ render ဒီမှာမပြခဲ့ဘူးပေါ့နော် animation အတွက် animation render လုပ်တဲ့နည်းလေးရှိတယ် video render လုပ်တဲ့နည်းလေးရှိတယ် icon လေးကိုပြမယ်ဆိုတော့ပထမဦးဆုံးကျွန်တော်တို့ဒီ animation လေးကို render လုပ်မယ်ဆိုရင်ဒီ view layer property တွေကိုဝင်လိုက်ပေါ့နော်ဒီထဲကိုဝင်မယ်ဝင်ပြီးတော့ကျွန်တော်တို့view layer property တဲ့မဟုတ်ဘူးဒီကောင်နဲ့ဒီမှာ output property ပေါ့နော် output property မှားသွားတာ sorry ပါ output property တဲ့ကိုဝင်မယ်ဒီမှာ resolution ကိုဒီမှာဒါဆို 1K ပေါ့နော်19201080ဆိုတာကကျွန်တော်တို့ဟို UHD ပေါ့ Full HD ပေါ့နော်2K ဆိုရင်2000ကျော်ပေါ့ 2K ဆိုလို့ရှင်လဲ 2K ဘယ်လောက်ရှိလဲဆိုတာကကျွန်တော်တို့နှစ်ဆပေါ့နော်ဒီကောင်နဲ့ဒီကောင်ရဲ့နှစ်ဆကျွန်တော်တို့ဒီblind ball တင်တာဘာလောက်ကတော့ဒီ Full HD ပဲကောင်းပါတယ် 2K တွေ 3K တွေက
အဲ့လောက်ဟိုဟာမဖြစ်သေးဘူး YouTube မှာလည်း Full HD ပဲပေါ့နော် Full HD ကတော့ဟိုဟာမကြသေးဘူးဒီမှာ frame rate ချိန်လို့ရတယ်မိမိ frame rate ဘယ်လောက်ထားမလဲပေါ့နော်frame rate က30 25ဆိုရင်ပါဖြစ်သွားမှာပေါ့နော်29တို့ဘာလို့ဆိုရင် NTSC ဖြစ်သွားမှာ30ဆိုရင် NTSC ဖြစ်သွားမှာပေါ့ဒီကောင်ကတော့ဒါ50 60ဆိုတာကလည်း50ဆိုရင်ပါပေါ့နော်59 60ဆိုရင် NTSC ဖြစ်သွားမယ်ဒီကောင်တွေကလုံးဝ HD frame နေပေါ့နော်24 frame နဲ့ပဲအလုံးလုံးမယ်ပေါ့ကျွန်တော်တို့စခြင်းမှာကိုကြိုက်တဲ့ frame ရွေးလို့ရတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ MP4 အတွက်ကဒီမှာ image တွေအတွက်ပဲရှိတယ်ပေါ့နော် movie အတွက်က3မျိုးပါတယ် AVI JPEG နဲ့ AVI RAW ရဲ့ FFmpeg ရဲ့ AVI JPEG ကတော့ကျွန်တော်တို့3ထားမရှိဘူးပေါ့နော် AVI RAW ဆိုတာကတော့လုံးဝကြည်တောက်ပြီးတော့ video file size ကြီးလည်းအကြီးပဲเนาะအဆင်မပြေပါဘူးဒီကောင်သွားတာလေအဆင်ပြေဆုံးကတော့ FFmpeg video လေးကိုရွေးလိုက်ပါရွေးပြီးတော့ကျွန်တော်တို့ encode ကိုဝင်မယ် encode ကိုဝင်ပြီးတော့ဒီမှာ matroska ဖြစ်နေတဲ့နေရာမှာကျွန်တော်တို့ကဘာထားမလဲဆိုတော့ MP4 ပေါ့เนาะ MP4 ထားမယ် AVI ထားခြင်းလည်းရတယ်ကွက်တိုင်းထားခြင်းလည်းရတယ် DV ဆိုရင်တော့ရုပ်ထွက်တာကျသွားမှာပေါ့เนาะ DV ခက်ကကုန်သွားပြီ MP4 ထားမယ်ပြီးရင်ကျွန်တော်တို့ video မှာ826ဖို့ပဲပေါ့เนาะမှန်တယ်826ဖို့ပဲထားမယ်ပေါ့เนาะဒီမှာ flash video တွေ MP1 ဆိုရင်လည်းရုပ်ထွက်တွေဝါးသွားမှာပေါ့เนาะDV ဆိုရင်လည်းဝါးသွားမယ်ကျွန်တော်တို့826ဖို့မှာပဲထားမယ် video encode speed မှာလည်း slow word ဆိုရင်တော့ရုပ်ထွက်တော့ကောင်းမယ်ကြာမယ်ပေါ့เนาะ good ဆိုရင်တော့ပုံမှန်ပဲပေါ့ real time ဆိုရင်တော့အကြည်တော်တော်ကိုဟိုကြည်တယ်ပေါ့เนาะ good ပဲကောင်းပါတယ်သူရဲ့ medium quality လေးပဲ audio ကတော့ကျွန်တော်ဒီသင်ခန်းစာမှာ audio မပါတဲ့အတွက် no audio ပဲထားလိုက်မယ်ဒါဆိုရင်ကျွန်တော်တို့အားလုံးချိန်ပြီးသွားပြီဆိုတော့ဒီမှာ output မှာကျွန်တော်တို့ဘယ်နှထားမလဲဆိုပြီးတော့ပေါ်လာပြီပေါ့เนาะ output မှာကိုထားမဲ့နေရာကိုရွေးပေးမယ်ပေါ့เนาะ output မှာကျွန်တော်တို့ထားလိုက်မယ်ဘယ်ထဲမှာထားမလဲဆိုတော့အနေက Blender training ကျွန်တော်တို့animation အတွက်တောင်ဖူတာမစောက်သေးပေါ့เนาะ73 ANI ကလောပွင့် ANIMATI1 animation ပေါ့เนาะ animation လေးကိုထည့်လိုက်မယ်ထည့်ပြီးတော့ဒီကောင်းကိုကျွန်တော်တို့ TEST test movie ဆိုပြီးတော့ထားလိုက်မယ်ပေါ့ပြီးရင် asset ဆိုရင်ကျွန်တော်တို့ထားမဲ့နေရာပြီးသွားကျွန်တော်တို့ဒီမှာ runner လုပ်တဲ့နေရာမှာဆိုရင်တော့ကျွန်တော်တို့ runner မှာကျွန်တော်ပုံမှန်ဆိုရင် runner image ဆိုပြီးတော့ကျွန်တော်တို့ runner image ချလိုက်တယ်ပေါ့နော်ဒီမှာပုံလေးရလာအဲ့ပုံလေးကိုစေးကျင်တဲ့နေရာမှာသွားစေးလို့ရပြီပေါ့သူကတော့လွယ်တယ်ဟိုမှာဆိုရင်တော့ animation အတွက်ကြတော့ render animation ပေါ့နော်လှုပ်လိုက်တာနဲ့သူက animation တန်းလှုပ်သွားမှာအဲ့အကြောင်း output ကိုထားမဲ့နေရာအရေးကြီးပါတယ် output ကသူဘယ်နားမှာထားမလဲ Blender Training Store 73 animation နဲ့ test movie ဆိုတဲ့နာမည်လေးနဲ့ထားမယ်ဆိုပြီးတော့ပထမဦးဆုံးရွေးခဲ့ရတယ်ပေါ့နော်ဒါမှ render animation ချလို့ရပြီအဆုံးဒီစိတ်ရှည်လက်ရှည်လေးခဏစောင့်ကြည့်ပေးပါပေါ့နော်ကျွန်တော်ဒီခန်းလေးကိုမဖြတ်တော့ဘူးပေါ့ runner ချတဲ့နေရာမှာအောက်မှာလဲ runner ချနေတဲ့ပုံလေးပေါ်တယ်ပေါ့ဒီမှာ runner 98သူတဖရိန်ချင်းစီလှုပ်သွားတာပေါ့ညံပါတယ်ခဏလေးစောင့်ပေးပါကျွန်တော်ဒီ animation ကိုတော့ကျွန်တော်သူ့ရဲ့သင်ရိုးအတိုင်းပဲကျွန်တော်သင်ပေးသွားမှာပါအားလုံးကိုနားလည်သွားအောင်ပေါ့နော် animation ကဘာကြောင့်ကျွန်တော်သင်ရိုးတိုင်းလေ့ကျင့်မှာလို့ဆိုတော့လုံးဝ animation အကြောင်းကိုမသိသေးတဲ့လူအတွက်ကြတော့အရန်ရေးပါတဲ့အတွက်ကျွန်တော်ဒီအခြေခံနေစပြီးတော့ကျွန်တော်စက်ရုပ်ကလေးလမ်းလျှောက်နိုင်တဲ့အထိပေါ့နော်စက်ရုပ်ကလေးလမ်းလျှောက်နိုင်တဲ့အထိကျွန်တော်တို့သင်ပေးသွားမှာပါโอเคပြီးသွားပြီပေါ့နော်ပြီးသွားပြီဆိုရင်ဒီကောင်လေးကိုပိတ်လိုက်မယ်ကျွန်တော်တို့လုပ်ခဲ့တဲ့ animation လေးကိုတွားကြည့်မယ်ပေါ့နော်ဒီ runner ကနေပြီးတော့ view animation ဆိုကြည့်လိုက်လို့ရှင်လေဆိုတော့နောက်ဆုံးလုပ်ခဲ့တဲ့ကောင်လေးကိုပေါ်တယ်ပေါ့နော်
မဟုတ်ဘူးကျွန်တော်တို့ဗီဒီယိုရှိတဲ့နေရာကိုသွားကြည့်မယ်ဆိုရင်လည်းကျွန်တော်တို့ဒီ N နဲ့က Blender training animation ပေါ့ဒီမှာရောက်နေကြည့်ပါတယ်เนาะโอเคဒါဆိုရင်ကျွန်တော်တို့နောက်ခန်းလေးမှာလည်း animation အတွက်ပဲသင်ပြမယ်ပေါ့เนาะဘာတွေသင်ပြမလဲဆိုတော့ကျွန်တော်တို့နောက်ခန်းလေးမှာ animation နဲ့ဝင်ပြီးတော့ဒီမှာ dot sheet တွေကျွန်တော်တို့ဒီမှာ graph editor တွေနဲ့ညှိတာတွေပေါ့เนาะနည်းနည်းတော့ရှုပ်မယ်ဒါပေမဲ့တိတိကျကျလေးနားထောင်လိုက်ရင်ရှင်းသွားမှာပါโอเคပါ